မင်္ဂလာပါရှင် GBB ယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်ရှင်။ APL 6ရင်းနေက Corporate မြောက်ရီအရှလမ်းပေါ်ကတဒန်ကူကော့နွယ်ကြားမှာအဖွဲ့စီတစ်ခုကလမ်းပစ်တာကြောင့်6ဘိန်ကာဂျီတစီလမ်းဘေးထိုးကျသွားပြီးရင်းမောင်းတယောက်သေဆုံးခဲ့ကကားပေါ်ပါလာတဲ့ကျွဲနွားတချို့သေဆုံးခဲ့တယ်လို့ကုန်တင်ကားသမားတယောက်စီကသိရပါတယ်။ကားပေါ်ပါတဲ့ရင်းနောက်လိုက်ကတော့ညှက်နေတာကြောင့်မြို့နယ်မိသားတက်ဖွဲ့အပြင်လူမှုကေဆေးရေးအဖွဲ့ကကဲထုတ်ယူပေးခဲ့ပြီးစေယုံကိုပို့ဆောင်ထားပြီးဖြစ်ကြောင်းဆိုပါရယ်ကော့ဂရိတ်မြောက်ရီအာရှလန်ကိုပြီးခဲ့တဲ့မလ29ရက်နေ့ကစပြီး KNU ပြည်မျိုးသားစေယုံကတည်ဝင်ပိတ်ထားခဲ့ပြီးပြည်သူကိုလည်းဒီလမ်းကိုအသုံးမပြုဖို့မြစ်တာရက်ခံထားပါရယ်ဒါပေမဲ့စစ်ကောင်စီရဲ့နိုင်ငံပိုင်သတင်းဌာနတွေကပုံမှန်သွာလာလို့ရပြီဆိုတဲ့သတင်းမှားတွေကြောင့်အရင်ရက်တွေတုန်းကလည်းကားတွေပြစ်ချခံရတာမိရှုခံရတာတွေဖြစ်ပေါ်နေပါတယ်ရှင်ကော့ဂရိတ်မြောက်ရီအာရှလမ်းမကြီးအတုံးပြုခွင့်ရက်ဆိုင်ထားမှုကိုတရားဝင်ပြန်လည်ရုပ်သိမ်းထားတာမရှိသေးတဲ့အတွက်ကြောင့်ပြည်သူလူထုအနေနဲ့အထူးသတိထားသွားလာကြဖို့ပြည်မျိုးသားစီယုံ KNU ကထပ်မံတိုက်တွန်းလိုက်ပါတယ်ကိုမင်းညိုကပေးပို့ချပါတယ်ရှင်စစ်ကောင်စီဘက်ကအင်အားအလုံးရင်းနဲ့ဝင်ရောက်လာတာကြောင့်ကော့ဂရိတ်မြောက်ရီအာရှလမ်းမကြီးနဲ့မြောက်ရီဝေါ်လီလမ်းမိုက်အသုံးပြုမှုကိုမတ်လ29ရက်နေ့ကစပြီးရက်ဆိုင်ထားဖို့ကရင်အမျိုးသားအစည်းအရုံး KNU ကထုတ်ပြန်ထားပါတယ်။လမ်းအသုံးပြုမှုရက်ဆိုင်လိုက်တာကြောင့်ပြည်သူလူထုရဲ့လူမှုရေးစီးပွားရေးစားဝတ်နေရေးလိုအပ်ချက်တွေကိုနားလည်ပေမဲ့စစ်ကောင်စီကပြည်သူလူထုလိုအပ်ချက်တွေကိုခုတုံးလို့အကာအကွယ်ယူပြီးအမျက်ထုတ်နေမှုတွေကာကွယ်နိုင်ဖို့ပြည်သူတရလုံးပူးပေါင်းပါဝင်ကူညီဖို့ KNU ကမြစ်တာရက်ခံထားပါတယ်။KNU ကမြစ်တာရက်ခံထားပေမဲ့အာရှလမ်းမကြီးခီးသွွာလာမှုတွေဆက်တိုက်ရှိနေတဲ့အတွက်ကြောင့်နှစ်ဖက်တိုက်ပွဲတွေအတွင်းခီးသွွာကားတွေနဲ့ကုန်တင်ရင်တွေပြစ်ခတ်မိရှို့တာခံနေရတာဖြစ်ပါတယ်။ကရင်မျိုးသားအစည်းအရုံး KNU ကတိုက်ပွဲတွေဆက်ဖြစ်နေတဲ့အတွက်ကြောင့်အာရှလမ်းမကြီးအသုံးပြုခွင့်ရက်ဆိုင်ထားမှုကိုတရားဝင်ပြန်လည်ရုပ်သိမ်းထားတာမရှိသေးလို့ပြည်သူလူထုအနေနဲ့အထူးသတိထားသွားလာဖို့ထပ်မံတိုက်တွန်းလိုက်တာပါ။ဒီချိန်လည်းမတော့တတိဝိယနဲ့ရှိကြဘူးပေါ့နော်။ကားရတဲ့လာတဲ့အခါမှာကျတော့အဲ့ဒါလည်းတော့စာတော့တရားဝင်ဟိုပြန်ပြီးတော့ရုပ်သိမ်းတာမရှိသေးဘူးလေ။ဟိုစာပါအကြောင်းအရာရတော့စာမရုပ်သိမ်းမရှိတော့အဲ့ဒါအတိဖြစ်တယ်ဆိုတော့အဲ့ဒါချက်ရှိပါသေးတယ်။တခုပဲဖြစ်စေချင်တာတော့အဲ့ဒီမှာလူတူတွေနဲ့တော့နန်တိကြီးကလည်းပါရလာကြဘူးအရေးကြီးပါလေ။ KNU ကလမ်းအသုံးပြုခွင့်ရက်ဆိုင်ထားတဲ့ Corporate မြောက်ရီအာရှလမ်းမကြီးမှာဧပြီလ4ရက်နေ့ကကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းအဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တယ်လို့ခီးတဲ့တင်ကအပါဝင်ကုန်တင်က၄စီးထက်မနည်းမိရှုခံလိုက်ရပါတယ်မော်တော်ယာဉ်တွေဖြတ်သန်းသွားလာတာတွေမပြုတ်လို့ဖို့ KNU ကမြစ်တာရက်ခံထားပေမဲ့စစ်ကောင်စီရဲ့နိုင်ငံပိုင်သတင်းဌာနတွေကပုံမှန်သွားလာလို့ရပြီဆိုတဲ့သတင်းမှကြောင့်အခုလိုမိရှုခံရတာလို့ကုန်တင်ရင်ပေါင်းတူဦးကပြောပါတယ်အာရှလမ်းမကြီးတိုက်ပွဲကြောင့်ခီးတဲ့တင်ကအပါဝင်ကုန်တင်ကယာနဲ့ချီထပ်မံပိတ်ဆို့နေတယ်လို့ကုန်တယ်တူကပြောပါတယ်အဲ၄ရာလောက်ရှိနေတယ်ဟိုဘက်ပုံမှန်လောက်ဒီဘက်၄ရာလောက်ရှိနေတယ်သူတက်ကဘိုင်းဆန်ကလည်းမင်းတို့လွတ်တယ်ခွာမသွားနိုင်လို့တော့မဟုတ်ဘူးငူကျင်ရောလည်းမင်းတို့လွတ်တယ်ခွာမသွားနိုင်တော့မဟုတ်တက်ဘောပြင်ခံပေါ့ကွာတက်ဘောပြင်ခံတော့မဟုတ်လဲမိရှူရင်ခံတော့မဟုတ်လဲအေးဟိုဟာဖြစ်လို့ရှိရင်ရက်သားဆိုတော့ပုံမှန်မျိုးနဲ့ပဲအကုန်လုံးကကြည့်ပြီးတော့သွားနေတာပဲအခုမစင်းရဲသေးကြောက်လို့အာရှလမ်းမကြီးမှာနှစ်ဖက်တိုက်ပွဲတွေပြန်လဲဖြစ်ပွားလာတဲ့အတွက်ကြောင့်မြောက်ရီကုံတွေစုံမှာကုံတင်ကအစီ300နီးပါးပိတ်မိနေတယ်လို့မြောက်ရီကော့ဂရိတ်အာရှလမ်းမကြီးမှာလည်းကုံတင်က200ကျော်ပိတ်ဆို့နေတာပါတချို့ရင်ငယ်တွေကတော့ထို့ကော်ကိုမဲပလက်လမ်းမိုင်းကပြောင်းလဲသွားလာနေတာဖြစ်ပါတယ်အာရှလမ်းမကြီးကရက်ကြောင့်ကုန်ပစ္စည်းတချို့ဈေးနှုန်းပြန်လဲမြင့်တက်လာပြီးနောက်ဈေးကွက်အတွေ့အယောင်းဝယ်အေးနေတယ်လို့ပွဲရုံလုပ်ငန်းရှင်တဦးကပြောပါတယ်အဲဆင်းရဲဆိုရင်ဟိုတော့တဘုံ300လောက်ရှိပြန်တက်သွားတယ်စိတ်မကြောက်ကြဘူးလို့လို့ပေါ့နော်အကြောက်တရားကြည့်တော့နင်းကန်လက်တော့ဝယ်ရတော့ဖြစ်တော့လေပစ္စည်းပြတ်တယ်လို့ဖြစ်သွားတော့ဈေးကြီးကတက်နေမှာကုန်ရဲစပါးပါးရဆိုတော့ပစ္စည်းကတော့ဈေးကဆက်တင်ပါလေလက်ရှိမိသားတော့အားရော့တယ်စိတ်ယုတ်ပြတ်နေဖြစ်သေးပါဘူးနောက်အရောင်းဝယ်တွေလည်းပါကြတယ်တကြံနာနေပြီမယ်လေစိတ်ကြီးလည်းတိတ်မသွားကြပွဲတော့တွေလည်းစိတ်မရှိကြတဲ့ခါကြအာရှလမ်းမကြီးတိုက်ပွဲတွေကြောင့်ကိုမျိုးစည်းဝင်ရောက်မှုတိတိတသာကျဆင်းလာတယ်လို့လမ်းအသုံးပြုခွင့်ပိတ်ရရှိရင်ထိုင်းကုန်ပစ္စည်းဈေးနှုန်းအစမတန်မြင့်တက်လာနိုင်တယ်လို့ကုန်တယ်တွေကပြောပါတယ်။ထိုင်းမြန်မာနှစ်နိုင်ငံဟာမြောက်ရီကုန်တယ်ရေးဇုံကနေကုန်ပစ္စည်းတွေကိုအဓိကတင်သွင်းရောင်းချနေကြတာဖြစ်ပြီးအာရှလမ်းမကြီးရက်ဆိုင်ခံရတာနဲ့တိုက်ပွဲတွေကြောင့်နှစ်နိုင်ငံကုန်တယ်ရေးအပေါ်တက်ရောက်မှုကြီးမားနေတာပါ။ထိုင်းနိုင်ငံဟာမြောက်ရီကုန်တယ်ရေးဇုံကနေမြန်မာနိုင်ငံကိုစားတော့ကုန်အထည်အလေးအလှကုန်စက်ရည်ရအပါအဝင်စောက်လို့ရေးလုပ်ငန်းသုံးပစ္စည်းတွေကိုအဓိကတင်သွင်းနေတာဖြစ်ပါတယ်။မြန်မာနိုင်ငံကတော့ထိုင်းနိုင်ငံကိုပြောင်းစကွဲရေထွက်ကုန်တွေကိုအဓိကတင်ဖို့ရောင်းချနေတာဖြစ်ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ
Kim Dine, Yari Nune, Tema, Dabwari, Celeb, Internet, Ajao, Epila, Diagani, Epila, Taya, Diginim Netti, Tanangan, Dakayai, Opa, Mubago, Sibi Shang, Kim Pidu, Yana Town Lau, Tayao Lavare, Yari Mu Dumbe, Sugli Mune, Quene, Wally Mune, Quema, Epila, Taya, Diginim Nakale, Sikonsi, Dabrine, PNLA, KNDO, Pubon, Dapwe, Dabwe, Celeb, Internet, Yari Mute Dambe, Sukli Mune Gwene, တိုက်ပွဲအတွင်းစစ်ကောင်စီဘက်ကကြဆုံနာတွေများနေတဲ့အတွက်မော်ခိစကန်ကိုပြသိမ်းနိုင်ဖို့မလွယ်ကူသေးဘူးလို့ PPSD နဲ့နိုင်ငံရေးယက်တီချက်မတူတော့တဲ့အတွက်ကြောင့်နှုတ် နောက်ထပ်ခွင့်ရဖို့အတွက်ပြီးခဲ့တဲ့2019ခုနှစ်ကတည်းကတင်ပြထားပါတယ်။ဒါပေမဲ့ PBSD ဘက်ကမြေတားရက်ခံထားတာကြောင့်နှုတ်ထွက်တာမဟုတ်ပဲကိုယ်စားလှယ်ဥယျာဉ်အကန့်အသတ်နဲ့ဆေးလွှတ်ထားပါတယ်။အခုခါမှာတော့ KNUR ပြီးခဲ့တဲ့ရက်ပိုင်းကကျင်းပခဲ့တဲ့အပြစ်ရထိပ်သီးခေါင်းဆောင်တွေရဲ့သတို့ထအချိန်ညီလာခံဒုတိယပိုင်းကိုတက်ရောက်ခဲ့တာမရှိသလိုပူးပေါင်းဆောင်ရွက်မှုတွေကိုရန်သား
Chomer Ho, a same be Robulo, Kay and Muda, a see young Kay and you pure so when she do. Pro Sora Niga, Piovare. You don't know what you got the care about, say another low one lemon comes to rock. Emma, the second single, Loma, the Mamma Bugu, Sura, Emma, and soon we are by your bar. The Kuba, General Times, got the other loose, or General came General Loba. And then the child of the Jara, hello, or General Tadara Majara Kajara. I did PVSD, she tarry a honey, and the honey, I don't know, and say, Hazarole. ကိုနိုင်ငံရေးချင်းနေရလဲလုံးဝကွဲပြားသွားနိုင်ဘူးကျွန်တော်တို့ရဲ့ဒီကြားလုံးဝပြောင်းသွားပြီလေအဲကြောင့်ထောက်ထောက်ခွင့်ရသည်ဖြစ်စေမရဖြစ်ဖြစ်ကျွန်တော်တို့အဲဒီဝန်ဝန်ရင်းမှာအသိတော်အစီအစဉ်ပြီးတော့ဆိုတာရှင်းနာပါလေ နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းဖို့ကရင်ယူအနေနဲ့အရင်ကတည်းကဆွဲခိုက်ထားတာဖြစ်ပေမဲ့အာဏာသိမ်းစစ်ကောင်စီဟာတရားဝင်အစိုးရမဟုတ်တာကြောင့်ဆွေးနွေးစရာမရှိသလိုPBSD ကစစ်ကောင်စီရဲ့နိုင်ငံရေးဆွေးနွေးမှုစီစဉ်တာကြောင့်သဘောထားကွဲလွဲတာဖြစ်တယ်လို့ပရိုဆော့တာနီကပြောပါတယ်။နိုင်ငံရေးပြဿနာနိုင်ငံရေးနဲ့ရှင်းရှင်းရမယ်ဆိုတာကျွန်တော်တို့လက်ကင်ဆွဲတာ
ဆိုတော့သူနဲ့တွားပြီးတော့ထိုင်ပြီးစကားပြောစရာအကြောင်းမရှိဘူးလေအဲ့ခါမှဒီ chain ဒီကလာမှာကျွန်တော်တို့ဟိုစကားပြောမယ်လို့ကတကယ် legitimacy တက်လာရင်အစိုးရမှာပဲရမှာဟုတ်ဟိုဒီဖွဲ့နေတာဘယ်လိုမှလုံးဖြစ်ဘူးအဲ့အကြောင်းကိုသူတို့နဲ့ကွဲပြားသွားနာတယ်အဲ့ကွဲပြားချမ်းသာတဲ့အချက်ကအဲ့ဒါပဲလက်ရှိမှာတော့ KNU ဟာနိုင်ငံရေးညှိတိချက်တူတဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံအကောင်စီ NUCC မှာပူးပေါင်းဆောင်ရွက်နေတယ်လို့နိုင်ငံတော်ဝန်ကစစ်အာဏာရှင်စန့်ကျင်ရေးအဖွဲ့တွေနဲ့လက်တွဲပြီးစစ်ကောင်စီကိုတော်လှန်တိုက်ခိုက်နေတယ်လို့ဆိုပါတယ်အပြစ်ရဲ့အဖွဲ့တွေထဲမှာတော့ချင်းမျိုးသားတော်ဦး CNF ကလည်းအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပူးပေါင်းဆောင်ရွက်နေပြီးအပြစ်ရဲ့ထိပ်သီးခေါင်းဆောင်တွေရဲ့ညီလာခံကိုတက်ရောက်ခဲ့တာမရှိသလို PBSD ရဲ့စုဖွဲ့မှုပုံစံအစ်စ်မှာပါဝင်ဖို့ကန့်လန့်ချက်ကိုလည်းအကြောင်းပြန်တာမရှိပါဘူးတစ်ဖက်မှာတော့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS ကလည်းPBSD မှာပါဝင်မှုနေမှုအဆင့်ကိုရှော့ချလိုက်တဲ့အတွက် PBSD ရဲ့မြန်မာနိုင်ငံရေးအချက်အလက်ကိုဖြည့်ရှင်းဖို့ကြိုးစားတာဟာလက်တွေ့မှာအလုံးမဖြစ်နိုင်ဘူးလို့လေ့လာသူတွေကသုံးသပ်တာတွေရှိနေပါတယ်ကျွန်တော်မင်းညိုပါခင်ဗျာဆေးအုပ်စုကလုံခြံဖန်တီးမဲ့အတူအယောင်အပြောတကြံနဲ့
အကျဉ်းချောက်ပြပြပွဲရှင်ပွဲပွဲလမ်းသဘင်တွေကိုလောကမပူပေါင်းမပါဝင်ကြဘို့သတိမှောက်ကြဖို့ပြည်သူတွေအားလုံးကိုတောက်တာဒေသဆန်းကလေးလေးနက်နက်တိုက်တွန်းလို့ဆိုလိုက်ပါတယ်တွန်းလိုက်ရေးတွင်မှာစုံခဲ့ကြတဲ့အာဇာနည်ပုဂ္ဂိုလ်တွေအထမဖက်စီခံထားရတဲ့အကျဉ်းချတွေ့ရကောင်းတွေအဖို့မပါစားထုတ်ပြများနိုင်တဲ့ကိုတက်ကိုအရင်တီစတေးကတတိယအတွက်ဒေါ်လေးတောင်ထဲမှာငငပြပြတိုက်ပွဲဝင်နေကြ
khăn, yên sai trái bởi vì nè chá rè, xì rì ám tùy ế gàng rè, tây mong nha xóa đó xì bê tên, xì bê xào phì tù rè gò, tì mạp chú chén, xà nà chén, lê xà chén, gông chú chén, đà bó chá chén áp chê, xương xù lâu chân phần đi mẹ, ạ chú yàng bó tà chân nè, chá chá chá, đô bó xìm wè bó lăng tà bình rè gò, lâu hà mà bú bá mù bá huyên chá bó, tà bây mạo chá bó, lê lê nè nè tài tôn nô xô chê mà rè lô xô bá rè. ဒေါက်တာတေဇာဆန်းဟာ2021ခေတ်အမှုဖြစ်ပွားပြီးရမကြာမီမှာပဲအနာသိမ့်မှုကိုပထမဆုံးဆက်ကျင်ဆန္ဒပြမှုကိုဦးဆောင်ခဲ့သူဖြစ်ပြီးမက်တလီမြို့ကစတင်တဲ့ပထမဆုံးဆန္ဒပြမှုပြီးနောက်ပိုင်းမှာတော့နိုင်ငံတော်ဝန်ဆက်ကျင်ဆန္ဒပြမှုတွေချက်ပြီးတော့ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်စစ်ကောင်စီကတော့ဒေါက်တာတေဇာဆန်းကိုနိုင်ငံတော်ကြီးညိုပြည့်စုံမှုပုံမှန် 9ตาราပြည့်တဲ့တော်လန်သတင်းစကားတွေပါတဲ့တော်လန်တကြံတော်လန်တန်ချက်တွေနဲ့အတူတောင်းလို့မျိုးဆက်တန်ချက်ဟာလူလူရှိကိုရောက်လာဖို့ရှိနေပါတယ်ဒီသတင်းကိုဟန္နာပေးပို့ထားပါတယ်ရှင် တောင်းတမျိုးဆက်ဟာ2017ခုနှစ်ကတည်းကចောင်းသားသမဂလူငယ်တွေခြေခံကစတင်ဖွဲ့စည်းခဲ့ပြီးတန်ချက်တွေဖျော်ဖြေကပြည်သူတွေကိုသတင်းစကားတွေမျှဝေခဲ့တာပါတောင်းတမျိုးဆက်တန်ချက်အဖွဲ့ဟာငြိမ်းချမ်းရေးမျိုးသားရင်ကြားစီရေးအပြင်တစ်ဖက်မှာတိုင်းပြည်ရဲ့နိုင်ငံရေးအာဏာအုပ်ချုပ်ရေးတရားစီရင်ရေးနဲ့ဥပဒေပြုရေးတွေမှာမတရားသဖြင့်ယူထားတဲ့စစ်တပ်ရဲ့နိုင်ငံရေးပါဝင်နေမှုတွေကိ
ဒီနေ့မှာတကယ်ကိုအနှစ်သာရပြည့်တဲ့တော်လန်တဲ့ဒင်းစကားတွေပါတဲ့တော်လန်တဲ့ကျန်တော်လန်တန်ချက်တွေနဲ့အတူလူထုစီကိုအရောက်လာဖို့ရှိရလို့တောင်းတမျိုးဆက်တန်ချက်ဖွဲ့ဝင်ကိုနန်းလင်းကပြောပါရယ်။ လူပဲကျွန်တော်တို့တန်ချက်တွေကိုဖိနှိပ်ဖို့ကြိုးစားသူတာကျွန်တော်ကမဟာတကြံเนาะအတာတကြံကြရင်တော့ကျွန်တော်တို့ဟာတကယ်ကိုအနှစ်အသာပြည့်တဲ့တော်လန်တကြံတော်လန်တန်ချက်တွေနဲ့ကျွန်တော်တို့ဟာပြည်သူလူရှိကိုအရောက်လာမျိုးဖြစ်ပါတယ်ဒီနေ့မှလည်းပဲခုနကကျွန်တော်ပြောခဲ့လို့ဒီနေ့ကတော့ကျွန်တော်တို့ကလာငြိမ်းချမ်းကြီးတော့ပြောလို့ရတော့တဲ့အခြေအနေလည်းမဟုတ်ဘူးဒါကျွန်တော်တို့ပြည်သူတွေမှာ
ye sit khong song no a ye ho ya tu ya tu chin ngai ma shwe bo bya taw win shi tu mi tu ma so da pyan pi lo phit mu ti ho taya sin kan bi tu khong ung ma bo no da myo ri tadin saka pa de message paw mya so ne chuma lo da taw lan tan che ti chuma chen ma phyo pi daw bu si sin ni lo shi ba le bya sit ana tain pi naw taw do myo set tan che apwe ha niya ri kwe daw pi cha ya niya ma taw won than saung ni ja ba re a ra chaung di ne taw lan tan ma phyo phin mae tan che ko ပုံစံတစ်မျိုးနဲ့တင်ဆက်မှာဖြစ်တဲ့အတွက်တော်ထဲရောက်နေတဲ့တောင်းတုံမျိုးဆက်တန်ချက်အဖွဲ့ဝင်တွေကတော်ထဲမှာတန်ချက်ဖြိုပြီမှာဖြစ်ပြီးမြေပြင်တပိတ်မှာရှိနေတဲ့တောင်းတုံမျိုးဆက်တန်ချက်အဖွဲ့ဝင်တွေကတော့အွန်လိုင်းကနေဖြိုပြီမှာဖြစ်တယ်လို့သိရပါတယ်။စစ်အာဏာသိမ်းပြီးနောက်ထောင်ထဲချီတဲ့ပြည်သူတွေရဲ့တွေးရည်စည်းနေတဲ့လမ်းမချက်ကိုစစ်အာဏာရှင်ကတကြံရည်နဲ့စိတ်ကြော
zakwen piu ke bime. Pitu riha tanyi lanyi da jan poe rogo pao wen chima piu be dweng mao ke ja bin. Wan ne pu sui mure ne piatan ke ja ra bam. Dine ma sikong siya. Manda dui sao lo ga da jan poe rogo sisi ga ga jen ba bo sisi ni ra pi baare. Ana jeng bi gade ga jeng biye nhenga yi lu mu ye. Si poa yi pinya yi ha. Papaka jasin ni ke bime. Tapaka ana deng si osu ga deng bi po man le ban da lo. Atama lo jan pandi lo ra piate dwa. Pitu ri ni ne atu a yang. ပြောတဲ့ကြံကိုပူပေါင်းပါဝင်မှာမဟုတ်ဘူးလို့ယုံကြည်ကြောင်းမန္တလေးတပိတ်ကောင်းဆောင်တပ်တာတိစားဆန်းကပြောပါရင်ကျွန်တော်တို့ပြည်သူလူတည်ရလုံးဝအာနာရှင်စနစ်စတင်တော်လန်ရေးတည့်ရကိုဆင်းရဲနေဖြစ်တယ်အခုလာမယ့်ကျွန်တော်တို့ကြာခင်ကြာရောမြန်မာနှစ်တက်ကိုဒါကြံချင်းမှာလက်တိုင်းမှာအခုဆိုရင်ကြံဖက်စေအောင်ဆိုတာနော်မျိုးတွေရွာတွေနောက်ဆုံးရက်ွက်အစစ်တီးကိုတင်း
ဒီအားပေးပြီးတော့ဒီအကျံပွဲဆိုရယ်အကျံကိုအကျောင်းပြတာပေါ့ဗျာအကျံကိုအကျောင်းပြပြီးအတုအယောင်ပြောပွဲဆွေးပွဲတွေပွဲလက်တပင်းဒီပြန်တော့အပြောတဲ့ကြံတွေကတူအယောင်တဲ့ကြံကတော့ပုံခေါ်ဖို့ဒါစူးစမ်းနေနေတယ်အဲ့ကျွန်တော်တို့ဤသူလူတို့အနေနဲ့ကတော့ဒါကိုကျွန်တော်ရှင်းရှင်းလင်းလင်းနဲ့အပြင်းနားလည်ပြီးဖြစ်တယ်လို့ဒီစေအုပ်စုရဲ့ဒါဖန်တီးလောက်ကြံထားတဲ့အတုအယောင်ပြောတဲ့ကြံ
ပြီးမောက်ကြဖို့တိုက်တွန်းနိုးစော်နေချိန်မှာပဲမြန်မာပြည်တွင်းကနာမည်ကြီးဟိုတယ်ရီဘားရီပျော်စီးတမော်ရီဘန်းဖြီနေရာတွေအများစုကတော့တက်ဆိုင်ရာနေရာတွေမှာတည်တံတကြံပွဲဆင်နွှဲနိုင်ဖို့အပြန်အဆိုင်ကြုံရနေကြပါတယ်မိသူတွေအနေနဲ့တော်လိုင်းရဲ့အတွင်းကြဆုံးလေပြီးတဲ့အာဇာနည်ပုဂ္ဂိုလ်တွေအတမအဖန်စီခံထားရတဲ့အကျဉ်းချတူရဲကောင်းတွေအစားထိုးပြန်ပြနိုင်တဲ့တက်ကိုစတီကတိုင်းပြည်အတွက်
Lisa Gombure Nine, a jumper seo suye at 2 a.m. A pure the janet, the jan at Jambia, pure wishing boy, poiland the bin, assistant Dugo, long walk, pupam, bow in jabe, the big mount jabo to take the big bounce and yina yin yasu regale, tight don't topian tabare, Jama Hanaba. Mandalay the bay in Azu, Lungere, Nitine, safe house, Nalongo, Sikong Siga, Wayao Sinebi, and you the meat though yawn and you that chow yaw, Susu Bang, Guyago, if you long I am net so bang up, Pansi Tuarelo, Mandalay the bay in Azuga, Piobare, Lashimaro, Patani Redurego, Jamie Shaloya, three pages, Dintabi, Pankan Tire Durine Patalo, Sato Mia de Bulo, MDY Revolution appointment to Uga, Piobare. Second, yes, Sine Pansi, Kalaya Dureha, Mandalay the Bay in Asuga, Kohemizo, Ku Ansomye, Kunailinto, Matesu, Kucho Somo, Matas Hayao, Kucho Minton, Kotakuru, Chippi, Janet, Yut Media, Miguro, Matia de Babu. Sova Lungarego, Second Siga, Lashi Chanti, Bama Pansi Tare, Bamune, Ye Tare, Surale, let alone Matia de Babu. Hereby, Mandalay, your dream, you'll be a doctor, Puriga. တော်လှန်ရေးအရှိန်မြင့်တင်မယ်လို့ကြေညာထားသလိုစစ်ကောင်စီတပ်ဘက်ကလည်းလုံခြုံရေးတွေတင်းကြပ်ထားပြီးဖိတ်စိတ်တိုက်ရှာဖွေစစ်ဆေးနေတာဖြစ်ပါတယ်ရှင်။ဘကိုတိုင်းတာယော်ရီခိုင်တာယော်ရီဘဟုကျင်းထောင်မှာထောင်ဝန်ထမ်းအုပ်ဖြစ်တဲ့သွားဆရာဝန်ဒေါက်တာမြွေညွန့်ကိုငိုင်းငါကကြည်နဲ့တရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်လို့မလ၁၁ရက်နေ့ကထောင်ဒဏ်၃နှစ်မိန့်ချမှတ်လိုက်တယ်လို
ga phan si khan kha ya pi ngai nga ka ji ne amu phwin khan ya ga thong twin ma be taya yin sai ni ya ga phit de lo shin ni de u ga so ba de dr myu win nyu ha nang ga yi chin na re go ni ko ma na ma yin lo nwe twin mu pe pi chan ma ye twet le a pi wa ku ni sa sha pe de lo tin le lo myaw la de tayori myu ne ma nang ga yi chin na de u ga pyo ba de tayori chin chaw ma phan si thai thain khat tha ya de နိုင်ငံရေးအကျဉ်းသား80ကျော်ရှိတယ်လို့သိရပါတယ်ရှင်မန္တလေးခြေဆိုင် Channel မန္တလေးသတင်းဌာနရဲ့သတင်းတောက်ချုပ်ကိုဝင်းနိုင်ဦးကိုဥပိုလ်ထောင်တွင်တရားရုံးမှထောင်ဒဏ်5နှစ်ကြာခံဖို့ဧပြီလ5ရက်နေ့ကအမိန့်ချခဲ့ပါတယ်2022ခုနှစ်ဩဂုတ်လ31ရက်နေ့ကစင်ကိုင်မြို့နယ်ထဲကတရက်ချံမှာအာဏာသိမ်းစစ်ကောင်စီရဲ့အကြမ်းဖက်လက်နက်ကင်တွေဝေရောက်ရှာဖွေရာကနေကိုဝင်းနိုင်ဦးနဲ့ဇနီးအပါဝင်လူ၅ဦးဖမ်းဆီးခတ်ခဲ့ရပါတယ်။ကိုဝင်းနိုင်ဦးရဲ့ဇနီးမှာပြည်လဲလွတ်မြောက်ခဲ့ပြီးကိုဝင်းနိုင်ဦးအပါဝင်၄ဦးမှာပုံမှန်၅၅ကကြီအကြမ်းဖက်ပုံမှန်52ကကြီလက်နက်ပုံမှန်တို့နဲ့တရားစွဲဆိုခံလိုက်ရပါတယ်။ကိုဝင်းနိုင်ဦးကတော့မီဒီယာကောင်စီဘက်ကသတင်းသမားတွေကိုယက်တီပေးတာမရှိတာကြောင့်မီဒီယာကောင်စီကိုမယုံကြည်ဘူးဆိုတာတော့ပြောကြောင်းကိုဝင်းနိုင်ဦးရဲ့ရှင်းနေဖြစ်သူကပြောပါတယ်။ကိုဝင်းနိုင်ဦးမှာပုံမှန်905ကကြီနဲ့ကင်းလွတ်ခွင့်ရခဲ့ပြီးအတူဖမ်းခံရတဲ့ကိုစော်မင်းဦးကိုကျော်ဦးတို့ကို905ကကြီကိုကျော်ဦးကိုလက်နက်ပုံမှန်19စနဲ့တရားစွဲဆိုခံခဲ့ရပါတယ်။ကိုဝင်းနိုင်ဦးကိုမင်းရဲထွေကိုစော်မင်းဦးကိုကျော်ဦးတို့ကိုလည်းအကြမ်းဖက်ပုံမှန်52ကကြီနဲ့ထပ်မံတရားစွဲခံရပါသေးတယ်။ဧပြီလ5ရက်နေ့မှာကိုဝင်းနိုင်ဦးကိုမင်းရဲထွေကိုစော်မင်းဦးကိုကျော်ဦးတို့ကိုအကြမ်းဖက်ပုံမှန်52ကကြီနဲ့ထောင်ဒဏ်9နှစ်ကြာခံဖို့အမိန့်ချခဲ့ပြီးကိုစော်မင်းဦးကိုကျော်ဦးတို့ကို905ကကြီနဲ့ထောင်ဒဏ်3နှစ်အမိန့်ချခဲ့ပါတယ်။ကြာပြင်ကိုကျော်ဦးကိုလည်းလက်နက်ပုံမှ19စနဲ့ထောင်ဒဏ်2နှစ်ကြာခံဖို့ထပ်မံအမိန့်ချခဲ့တယ်လို့ရှင်းနေရေးစီကနေသိရပါတယ်ရှင်။
ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့တောင်ကြီးစုရပ်ကွက်မှာနေထိုင်တဲ့သတင်းတောက်ဥက္ကဋ္ဌမြင့်ထွန်းကိုရွှေလင်းသစ်ကိုစစ်ကောင်စီတရားရုံးကနေအပိလငါးရည်နေကထောင်ဒဏ်ဆယ်နှစ်ချမှတ်လိုက်ပါတယ်။ရွှေတိကန်သတင်းဌာနမှသတင်းရေးသားခဲ့တဲ့ကြားဝါဒနာရှင်လေးဖြစ်သူသတင်းတောက်ဥက္ကဋ္ဌမြင့်ထွန်းဟာ2018ခုနှစ်ဇူလိုင်17ရက်ကနေအိမ်မှာဖမ်းဆီးခံရတာဖြစ်ပြီးညာရွှေတောင
Bare, Siana, they be now buying Shambi Nema, Sikong Siga, Pansy Tare, Dindama, Nyota Chayone, Nyotami layout, Susuba, Sayo Shibi, Eritrega, Chayo Garo, Tonan Titi Jacania B, Leo Garo, Muyin Sinea, Sape Separation. အပြည်ပြည်ဆိုင်ရာလုံတမာဖွဲ့ ပြည်ဆိုင်ရာလုံတမာဖွဲ့ILO ရဲ့344ကြိမ်မြောက်အုပ်ချုပ်မှုအစည်းအဝေးကိုမတ်လ16ရက်နေ့ကနေ26ရက်နေ့အထိဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပခဲ့တာပါအဲ့ဒီအစည်းအဝေးမှာမြန်မာနိုင်ငံတွင်အလုံတမာအရေးနဲ့ပတ်သက်ပြီးလူ့ခွင့်ရေးချိုးဖောက်မှုတွေရှိနေတဲ့အတွက်စုံစမ်းစစ်ဆေးကွန်ရှင်တရဲ့ဖွဲ့စည်းပုံ ILO ရဲ့ဆုံးဖြတ်ချက်မှာစစ်ကောင်စီအားမြန်မာပြည်တွင်အလုံတမာအရေးနဲ့ပတ်သက်တဲ့လှုပ်လှဆွာအသင်းပင်ဖွဲ့စည်းခွင့်နဲ့အလုံတမာတွေကိုအတင်းအဓမ္မဆေးခိုင်းမှုတို့ကိုကျူးလွန်ခဲ့တယ်လို့ဖော်ပြပါတယ် ဒီဆွဆဲချက်တင်တဲ့ပတ်သက်ပြီးစစ်ကောင်စီလက်အောက်ခံအလုံတမာဝန်ကြီးဌာနကILOဟာမဟုတ်မမှန်တဲ့ဆွဆဲချက်တွေနဲ့မြန်မာပြည်တွင်စီရင်ခွင့်ကိုဆွတ်ဖတ်တာလို့ဧပြီလ၄ရက်နေ့မှာအပြင်းထန်ကန့်ကွက်ကြောင်းစာထုတ်ခဲ့ပါတယ်ILOကအလုံတမာရေးစုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့မဲ့တဲ့တင်ကိုပြည်တွင်းကအလုံတမာတွေကတော့ကျူးဇော်နေကြပြီးမြေပြင်အထိကွင်းစင်စစ်ဆေးပေးဖို့မျှော်လင့်နေ
ောင်းတော့ဘူးဗျာအခုချိန်မှာတော့အများကြီးဖိနှိပ်ခံနေရတော့ဒါရက်ပို့ပြီးတော့ဖိနှိပ်နေရတော့အဆင်မပြေဘူးပေါ့ဗျာILO ကကော်မရှင်ဖွဲ့ပြီးစုံစမ်းစစ်ဆေးမယ်လို့ဆိုပေမဲ့စစ်ကောင်စီကနိုင်ငံတကာအဖွဲ့အစည်းတွေကိုပြည်တွင်းကိုဝင်ရောက်ခွင့်ပေးဖို့မပေးဖို့ကတော့မတည်ကြသေးပါဘူးတကယ်လို့ ILO ရဲ့စုံစမ်းစစ်ဆေးကော်မရှင်ဟာပြည်တွင်းကိုဝင်ရောက်ခွင့်ရမယ်ဆိုရင်တော့ပြည်နယ်မြင်သာမှုရှိရှိအလုပ်လုပ်ဖို့နဲ့အလုပ်သမားတွေဘက်ကလက်တွေ့ကျကျနဲ့မမမမရက်တီပေးမှအလုပ်သမားတွေရဲ့ယုံကြည်မှုကိုရနိုင်မယ်လို့အထက်ချုပ်လုပ်သားတစ်ယောက်ကပြောပါဗျာခုနောက်ဒီဘက်ကထပ်ပြီးတော့အဖွဲ့အစည်းကလူမရေးတဲ့အဖွဲ့အစည်းအဖွဲ့အစည်းပါဆိုလို့ရှိရင်တော့မှဒီမှာလက်တွေ့ပေါ့ဒါကြိုတို့တော့ပေါင်းနေပေါ်ပြနိုင်မှာပြေသူကသူတို့ဖွဲ့ပြီးဆိုတာကိုယုံကြည်ကြလိမ့်မယ်စစ်ကောင်စီက ILO ရဲ့ဆွဆဲချက်တွေဟာမိုင်းညောင်ကန့်ကွက်စာထုတ်ထားပေမဲ့လက်တွေ့မြေပြင်မှာတော့တပိတ်တွေမှာပါဝင်ခဲ့တဲ့အလို့သမားတွေနဲ့အလို့သမားရေးဆောင်ရွက်သူတွေကိုလိုက်လံဖမ်းဆီးချုပ်နှောင်တာတရားစွဲတာတွေဇက်တိုက်ပြုလုပ်နေပါတယ်။ဆရာနာဒိမီဂရယ်ကစက်ရုံလုံရုံတွေဟာပုံမှန်မလဲပတ်နိုင်တော့သလိုစက်ရုံကိုမိခိုနေရတဲ့အလို့သားတွေဟာလည်းအလို့ကန်ရှာပါပြီးစာဝတ်နေရေးအခက်အခဲတွေ့နေကြရပါတယ်။ပြည်ရင်းကအလုပ်သမားအဖွဲ့အစည်းတွေအလုပ်သမားတွေနဲ့ ILO ကတရားချိတ်ဆက်နိုင်မှမြေပြင်အခြေအနေမှန်ကိုသိနိုင်မယ်လို့အလုပ်သမားရေးတက်ကြွလှုပ်ရှားသူတယောက်ကသုံးသပ်ပါတယ်။အလုပ်သမားခွင့်ရင်းနဲ့ပတ်သက်တာတွေရောပြည်ရင်းရဲ့ဒီအခွင့်အရေးထုတ်ဖောက်တာတွေရောဘာကိုမှငိုလို့အားလည်းမကိုတော့ဘူး၊ဂျုံလည်းမယုံကြည်တော့ဘူး။ဘာဖြစ်လို့လဲဆိုတော့အဖြစ်နဲ့ခံတာတအားများပြောပြောလို့လည်းလေမတိုးတော့ဘူး။အရင်မွန်းကျက်ပြီးတော့ခံစားရတယ်ပြောလေအလို့သမားကိစ္စရည်ဆိုလေတခြားအောင်လုံးပြောနေကြတာပြောကြတာတို့ဆိုလေအဲ့ဒီအပေါ်မှာဟိုကိုမြကိုမြောင်းနေတာမျိုးပေါ့နော်ရလက်ကမဖြစ်လာဘူးဒီဘက်မှာတော့ဖိနှိပ်ခံပြီးရင်ဖိနှိပ်ခံရဖိနှိပ်ခံပြီးရင်ဖိနှိပ်ခံရဆိုတော့ILO ရဲ့မြန်မာနိုင်ငံအတွင်းအလို့သမားရေးစုံစမ်းစစ်ဆေးကော်မရှင်ဟာဂျွန်လလောက်မှာစတင်လှုပ်လှုပ်နိုင်ပွဲရှိနေပါတယ်မြန်မာနိုင်ငံ1948ခုနှစ်ကလေးက ILO အဖွဲ့ဝင်နိုင်ငံဖြစ်ခဲ့ပေမဲ့ဆက်အာဏာရှင်လက်ထက်အဆက်ဆက်မှာ ILO ပြဋ္ဌာန်းချက်တွေကိုချုပ်ဖောက်လို့အရေးယူခံရတာတွေဇက်တိုက်ကြုံတွေ့ခဲ့ရပါတယ်။စစ်ကောင်စီကတော့အာဏာသိမ်းပြီးကလေးက ILO ပြဋ္ဌာန်းချက်ဖြစ်တဲ့လွတ်လပ်စွာအသင်ပင်ဖွဲ့စည်းခွင့်ကိုချုပ်ဖောက်ပြီးအလို့သမားအဖွဲ့ချုပ်တွေကိုမတရားအသိမ်းကျင်ညာတာအလို့သမားရေးလှုပ်ရှားနေတဲ့တမကအဖွဲ့ဝင်တွေနဲ့တကြလှုပ်ရှားသူတွေကိုဝရမ်းထုတ်ရှာဖွေဖမ်းဆီးတာတွေဇက်တိုက်ပြုလုပ်ခဲ့ပါတယ်။ကျွန်တော်တုတ္တချမ်းသာပါGPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်